မနှောက်ယှက်ခြင်းဖြင့်မင်းကိုချစ်နေပါတယ်မီးစိမ့်နေတာတွေ့ရတာနဲ့စကားတွေလာမပြောဖြစ်ဘူးဆိုတာကသူတော်မခေါ်ဘဲနေနိုင်သေးတာငါလည်းမခေါ်ဘဲနေလိုက်မယ်ဆိုတဲ့မာနာလေးထားလိုက်တာမဟုတ်ပါဘူး။အော်ငါကသာစကားပြောချင်နေတာသူကမပြောချင်လို့တိတ်ဆိတ်နေတာလေလို့အလိုက်တိပေးလိုက်တာပါ။မင်းကိုဘယ်နေ့မှမဆိုပြောစီချင်တယ်လေ။ဒီနေ့လေမနှောက်ယှက်ခြင်းတွေနဲ့မင်းကိုအတက်နိုင်ဆုံးချစ်ပေးခဲ့ပါတယ်။မင်းပြောပါစီ။ကိုလွမ်းနေတယ်ဆိုပေမဲ့သူလွမ်းချင်မှလွမ်းမှာပါဆိုတဲ့အတွေ့ခေါင်းထဲရောက်လာတဲ့အခါမှာနှိပ်ပြီးသားဖုန်းနံပါတ်လေးကိုဖြတ်ပြီးတော့ဟာတာဗီဒီယိုလေးတွေကြည့်နေလိုက်ရတယ်လေတခါတလေမှာကိုကတတိတရနဲ့ဆက်တဲ့ဖုန်းတွေမှာမျောမနေတဲ့သူအတွက်ကအနှောက်အယှက်တွေဖြစ်သွားတတ်တယ်လေအရင်လိုမနှွေးထွေးတော့ဘူးဆိုရင်တောင်မှဝစ်ကြီးတန်းကြီးစကလုံးတွေကြောင့်ထပ်ပြီးတော့မနာကျင်လို့တော့ဘူးလေကိုချစ်ပေးနိုင်တာထက်ပိုပြီးတော့ချစ်ပေးနေမှာဖြစ်တယ်လို့ဆက်ပြီးလဲချစ်နေမိအောင်ပါပါဒီနေ့တော့မင်းရဲ့လှပတဲ့ရက်လေးကိုကြောင့်နဲ့ပျက်စီးမသွားစေဖို့အတွက်မနှောက်ယှက်ခြင်းတွေနဲ့ပဲမင်းကိုဆက်ချစ်နေပါတယ်